research episode 4 the research seriesမှာရှေ့ episode တွေမှာကျွန်မ research နဲ့ပတ်သက်ပြီးတော့ what is research နောက်ပြီးတော့ research process အကြောင်းကိုကျွန်မအကျဉ်းရှင်းပြခဲ့ပါတယ် research process တွေမှာဘာ phase တွေပါလဲ phase တစ်ခုချင်းမှာကျွန်တော်တို့ဘာတွေကိုလုပ်ရလဲဆိုတော့ကျွန်မရှင်းပြခဲ့တယ်နောက်ပြီးတော့ type of research အကြောင်းလည်းထည့်ပြီးတော့ပြပြခဲ့ပါတယ်ရှေ့ episode မှာ type of research အမျိုးအစားကိုခွဲတဲ့အခါမှာကျွန်တော်တို့ကသူ့ရဲ့ nature ပေါ်မူတည်ပြီးတော့သူ့ရဲ့ objective ပေါ်မူတည်ပြီးတော့နောက်ပြီးတော့ application သူ့ရဲ့ application ပေါ်မူတည်ပြီးတော့ကျွန်မအမျိုးအစားဘယ်လိုခွဲတယ် basic research applied research experimental research ဒါတွေအကြောင်းကိုအကျဉ်းဖော်ပြခဲ့တာဖြစ်တယ်အခုဒီ episode မှာတော့ research approach အကြောင်းအဓိကပြောမှာဖြစ်ပါတယ် research approach လို့ပြောလိုက်လို့ရှိရင်ကျွန်တော်တို့အားလုံးသိပြီးသားကြားဘူးပြီးသားဖြစ်တဲ့ research approach နှစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့ quantity and quantitative research approach နဲ့ qualitative research approach ဆိုပြီးရှိတယ်အဲ့တော့ဒီ episode မှာ quantitative နဲ့ qualitative နဲ့ဘာကွာလဲတစ်ခုနဲ့တစ်ခုကဘယ်နေရာမှာသုံးတာလဲနောက်ပြီးတော့အားသာချက်အားနည်းချက်ဘယ်လိုရှိရလဲဆိုတော့ကျွန်တော် briefly ရှင်းပြပေးချင်ပါတယ်အဲ့တော့ quantitative ကစပြီးပြောရအောင် quantitative research ကတော့ research လို့ပြောလိုက်လို့ရှိရင်လူသိများတဲ့ research approach တစ်ခုဖြစ်တယ် qualitative ကလူသိနည်းတယ်ပြီးတော့ qualitative researcher ကလည်းလူနည်းစုဖြစ်တယ် quantitative researcher တွေဒီ majority ဖြစ်တဲ့ research လောကမှာဆိုလို့ရှိရင်အဲ့တော့ quantitative research ဆိုတာကကျွန်တော်တို့ဒီသူတေသနတွေကိုကိန်းဂဏန်းတွေကိန်းဂဏန်း numbers တွေ digits တွေပေါ့ numbers တွေ graph တွေနဲ့ဖော်ပြတာမျိုးကိုခေါ်တယ်အဲ့တော့ quantitative data ဆိုတာဘယ်လို data မျိုးတွေလဲကိန်းဂဏန်းတွေ number တွေအဲ့ဒီဟာတွေကိုကျွန်တော်တို့က question စိတ်ဖြတ် analyze လုပ်ပြီးတော့ဖော်ထုတ်တာမျိုးတွေဖြစ်တယ်အဲ့တော့ quantitative data collection လုပ်တဲ့အခါမှာကျွန်တော်တို့ကနောက်တစ်ခုပြောစရာရှိတာ quantitative approach ကိုကျွန်တော်တို့ဘယ်ချိန်မှာသုံးလဲဆိုတဲ့အခါကျတော့အရှိ episode မှာပြောခဲ့သလိုမျိုးပဲ theory တွေကို test လုပ်ချင်တယ် confirm လုပ်ချင်တယ်နောက်ပြီးတော့ကျွန်တော်တို့ hypothesis ကျွန်တော်တို့ထင်မြင်ယူဆချက်တွေကိုမှန်သုံးသပ်ချင်တာမျိုးတွေအဲ့လိုresearch question တွေနဲ့ quantitative approach ကိုသုံးတာများပါတယ်အဲ့တော့ quantitative data collection လုပ်ပြီးရခါကြလို့ရှိရင်အဲ့ data ကို process လုပ်ရတယ်ဆိုတော့ quantitative data တိုင်းဒီကိန်းဂဏန်းမဟုတ် measurement ကရလာတဲ့ကိန်းဂဏန်းမဟုတ်တချို့ data တွေကစာသားတွေလည်းဖြစ်နိုင်တယ်ဥပမာပြောရမယ်ဆိုရင် survey လိုမျိုး survey မှာဆိုလို့ရှိရင်ကျွန်တော်တို့1 2 3 4 5ကြီးပဲကိန်းဂဏန်းပဲကျွန်တော်တို့ယူတာမဟုတ်ဘူးတခါကြလို့ရှိရင် yes or no မေးတာမျိုးရှိတယ်တခါကျ multiple choice လိုမျိုး3ခုတွေကတစ်ခုရွေးတာမျိုးတွေ4ခုတွေက2ခုရွေးတာမျိုးဒါမျိုးတွေလည်းရှိတတ်တယ်အဲ့တော့ကျွန်တော်တို့ရဲ့ quantitative data တွေကိုနောက်ဆုံးမှာ analyze လုပ်ဖို့အတွက်ကိုကိန်းဂဏန်းဖြစ်ကမှာဖြစ်တဲ့အတွက်ကျွန်တော်တို့ကခုနလိုမျိုးပြန်ပြီးတော့ process ပြန်လုပ်ရတယ်ရလာတဲ့ data တွေစာကြောင်းတွေစာသားတွေဆိုလို့ရှိရင်ပြန်ပြီးတော့ကိန်းဂဏန်းကိုပြန်ပြောပြီး process လုပ်ပြီးတော့မှ data analysis phase ကိုသွားရပါတယ်အဲ့တော့ quantitative data တွေကို analyze လုပ်တဲ့အခါမှာကျွန်တော်တို့ကဘာကိုသုံးလဲဆိုတော့ statistical tools လို့ခေါ်တယ် quantitative data တွေကို analyze လုပ်တဲ့ analysis tool ပေါ့ statistical tools ကိုကျွန်တော်သုံးပါတယ်အဲ့တော့ဘာတွေရှိလဲဆိုတော့နှစ်မျိုးရှိတယ်အဲ့ဒီမှာ descriptive နဲ့ inferential ဆိုပြီးတော့ရှိတယ်အဲ့တော့အဲ့နှစ်ခုကဘာကွာလဲဆိုတော့ကျွန်တော် research question ပေါ်မှာမူတည်ပြီးတော့ research method ကိုရွေးရတယ် research question ပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ analysis လုပ်မဲ့ method ကိုလည်းရွေးချယ်ရတယ်အဲ့တော့ကျွန်တော်တို့သူတေသနတစ်ခုမှာမေးထားတဲ့ research question ကကျွန်တော်တို့ရလာတဲ့ data collect လုပ်ထားတဲ့ data ကိုdescribe လုပ်ရုံနဲ့ data analyze လုပ်ပြီး describe လုပ်ရုံနဲ့ဒီ question ကို address လုပ်နိုင်မယ် question ကိုဖြေနိုင်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ descriptive analysis ကိုသုံးပြီးတော့ quantitative data ကို analyze လုပ်လို့ရတယ်ဒါမှမဟုတ်ဘူးကျွန်တော်တို့ကကြိုးချောင်းဆက်ဆက်မှုတွေနောက်ပြီးတော့ကျွန်တော်တို့ဒီ collect လုပ်ထားတဲ့ samples ကိုအခြေခံပြီးတော့ဒီ samples ကရလာတဲ့ data ကိုအခြေခံပြီးတော့ population တစ်ခုလုံးကျွန်တော်တို့ estimate လုပ်မယ်predict လုပ်မယ်ဒီထက်ပိုပြီးနည်းနည်းကျွန်တော်တို့ပို့ပြီးတော့သိချင်တဲ့အချိန်မျိုးဆိုလို့ရှိရင်ကျွန်တော်တို့သုံးတဲ့နည်းလေးပို့ပြီးတော့ complex ဖြစ်တဲ့ဒီ method tools ကို analysis tools ဆိုတဲ့ inferential analysis tools ကိုကျွန်တော်တို့သုံးပါတယ်ဒါက quantitative data အတွက် analysis လုပ်တဲ့ပုံစံအဲ့တော့ quantitative data အကြောင်းဒီလောက်ပြောပြီးဆိုရင် qualitative approach ကပါလေအဲ့ဆို qualitative approach က quantitative တုန်းကလိုမျိုးကိန်းဂဏန်းတွေမဟုတ်တော့ဘူး qualitative ကကြတော့ passage တွေစာသားတွေဓာတ်ပုံတွေဒါမျိုးတွေဖြစ်လာပြီကိန်းဂဏန်းကလွယ်လို့ကျန်တာအကုန် qualitative data တွေဖြစ်သွားပြီအဲ့တော့ qualitative approach ကိုကျွန်တော်တို့ဘယ်အချိန်မှာသုံးပါလဲဘယ်လို research မျိုးမှာဘယ်လိုသုတေသနမျိုးမှာ qualitative သုတေသန research ကိုသုံးပါလဲအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ခံစားမှုတွေ feelings တွေ emotions တွေ
လူတစ်ယောက်ရဲ့ experience တွေတွေ့ကြုံခံစားရတဲ့ဘဝအကြောင်းတွေအတွေ့အကြုံအကြောင်းတွေကိုကျွန်တော်တို့သိကျင်လာပြီဆိုလို့ရှိရင်ကျွန်တော်တို့ကိန်းဂဏန်းနဲ့ဖော်ပြလို့မရဘူးကျွန်တော်တို့ emotion ဆိုကျွန်တော်တို့ digit နဲ့ဖော်ပြလို့မရ numbers တွေနဲ့ဖော်ပြလို့မရအဲ့တော့ qualitative ကများသောအားဖြင့်က social science research တွေ qualitative approach ကိုပဲသုံးကြပါတယ် social science လို့ပြောလိုက်တဲ့အခါမှာကျွန်တော်တို့ sociology psychology philosophy နောက် political science အခုဆိုလို့ရှိရင် market research ဆိုတာက market research ဒီ customer consumers တွေရဲ့ behaviors ကိုသိကျင်တယ်ကိုယ့်ရဲ့ product ရဲ့ဘယ်လောက်ထိ reach ဖြစ်လဲဆိုတော့ evaluations တွေသိကျင်တယ်ကိုယ့်ရဲ့ product ကိုသုံးလိုက်တဲ့လူတွေရဲ့ satisfaction တွေ experience တွေဒါမျိုးတွေကိုကျွန်တော်တို့ပြန်ပြီးတယ်နောက်ပြီးတော့ service တွေကောင်းမကောင်းပြန်သုံးသပ်တဲ့နေရာမှာသုံးတာလေ qualitative research ကိုသုံးတယ်နောက်ပြီးတော့ program ဘိုင်းတွေ program တွေဒီ implement လုပ်လိုက်တဲ့ program တွေကျွန်တော်တို့ဒီ NGO INGO ဖွဲ့စည်းတွေမှာ program implementation လုပ်ပြီးရခါကျရင် program တွေကို evaluate လုပ်တဲ့အခါမှာကျွန်တော် qualitative research ကိုသုံးပါတယ်အဲ့တော့ qualitative research ကအခုလိုချိန်မှာဆိုရင်ကြည်ကြည်ပြပြကိုသုံးနေပါတယ်နောက်ပြီးတော့နောက်တစ်ခုပြောရမယ်ဆိုရင်ကျွန်တော် policy recommendation မှာအဓိကသုံးပါတယ် qualitative research ကိုဥပမာ qualitative research ကြီး quantitative research လိုမျိုးကျွန်တော်တို့ဒီ scientists တွေက laboratory ထဲမှာဒီ vaccine တွေကိုဖော်ထုတ်မပေးနိုင်ပေမဲ့ qualitative research နည်းနဲ့ကျွန်တော်တို့ဖော်ထုတ်မပေးနိုင်ပေမဲ့ဒီဖော်ထုတ်ထားတဲ့ develop လုပ်ထားတဲ့ vaccine ကိုဘယ်သူတွေကဘယ်အချိန်မှာဘယ်လိုသုံးမှလဲဆိုတော့သုံးသပ်ပေးတာမျိုးက qualitative research ပါအဲ့တော့ဒီ develop လုပ်လိုက်မယ် develop လုပ်လိုက်မယ် vaccine ကိုသုံးကျင်တဲ့သူမရှိဘူးဆို there is no point to develop လीအဲ့တော့ qualitative ဒီ medical social science လောကထဲမှာအင်မတန်မှအရေးကြီးတဲ့ research တစ်ခုဖြစ်ပါတယ်ဒါကတော့ qualitative ရဲ့အသုံးဝင်ပုံကျွန်မကပြောပြတာဘာလို့ဆို qualitative က research နဲ့ပတ်သက်လာလို့ရှိရင်လူသိနေတဲ့research ဖြစ်ပါတယ်ဒါပေမဲ့အခုနောက်ပိုင်းမှာတော့အရန်ကို trend ဖြစ်လာပါတယ်အဲ့တော့ qualitative data ကခုနပြောသလိုမျိုး it could be like ကိန်းဂဏန်းတွေဖြစ်နိုင်တယ်စကားစု sorry ကိန်းဂဏန်းမဟုတ်ပါစကားစုတွေဖြစ်နိုင်တယ် and နောက်ပြီးတဲ့အခါကျလို့ရှိရင်ကျမတို့က historical research တွေမှာဆိုလို့ရှိရင်ကျမတို့ဓာတ်ပုံတွေကြည့်ပြီးတော့အဲ့ဓာတ်ပုံတွေကို describe လုပ်တာမျိုးတွေကလည်း qualitative data တွေဖြစ်နိုင်ပါတယ်အဲ့တော့ qualitative approach မှာကျမတို့ method တွေရှိတယ် data collection tools တွေ data collection method လို့ခေါ်မှာပေါ့အဲ့ဒါရှိတယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော် interviews လုပ်တယ်နောက်ပြီးတော့focus group discussion လုပ်တယ်ပြီးတော့ကျွန်တော် observation လုပ်တယ် direct observation လုပ်တယ်လို့ခေါ်တယ်context ကျွန်တော် research လုပ်မဲ့ context ဆိုကျွန်တော်စောင့်ကြည့်ပြီးတော့ဖော်ထုတ်တာမျိုးစာရေးတာမျိုးတွေဒါမျိုးတွေခေါ်ပါတယ်အဲ့တော့လူသိများတဲ့ပုံစံတစ်ခုရှိရဒီမှာပါလဲဆိုတော့ကျွန်တော် quality research လို့ပြောလိုက်လို့ရှိရင်လူတွေကတန်းပြောတယ် interview focus group ဆိုတော့ qualitative research ဒီ interview focus group ဒါမျိုးသိထားကြတယ်အမှန်တော့အဲ့ဒါမဟုတ်ပါဘူး interview focus group ဆိုတာသူ့ရဲ့ data collection method ပဲဖြစ်ပါတယ် qualitative research မဟုတ်ပါဘူးဘာလို့လဲဆိုတော့ qualitative research ကဒီထက်ပိုပြီးတော့ net နည်းပြီးတော့တက်ပိုပြီးတော့ deep ဖြစ်တယ် broad ဖြစ်တယ်ဘာသာရပ်တစ်ခုဖြစ်လို့ဖြစ်တယ်အဲ့တော့ကျမတို့ qualitative approach ကိုသုံးမယ်ဆိုရင်ကျမတို့ research methodology ပြန်စဉ်းစားဘာ research ကိုသုံးပါလဲအဲ့မှာအများကြီးရှိတယ်အများကြီးရှိတဲ့မှာအဓိက main 3ခုကဘာလဲဆိုတော့ကျမတို့ ethnography လို့ခေါ်တယ်နောက်တစ်ခုက phenomenology လို့ခေါ်တယ်နောက်တစ်ခုက grounded theory လို့ခေါ်တယ်ကျမတို့ဒီ course ကတော့ qualitative အကြောင်းကိုအသေးစိတ်ပြောတာမဟုတ်တဲ့အတွက်အများကြီးထည့်ပြီးတော့မရှင်းတော့ပါဘူးဆိုတော့ဒါမျိုးက method ခေါ်ရဲခုန interview focus group က data collection လုပ်တဲ့ method ပေါ့နော် data collection tool ဆိုလည်းပြောလို့ရပါတယ်အဲ့တော့ရလာတဲ့ data တွေဘယ်လို analyze လုပ်မှာလဲခုန quanti မှာလိုမျိုး statistical tools ကျမတို့ဒီမှာမသုံးပါဘူးဘာသုံးလဲဆိုတော့ content analysis thematic analysis လို့ခေါ်ပါတယ်ကျမတို့စီမှာ statistical tools ရှိရဒါပေမဲ့ဒီ quantitative သုံးတဲ့ tools တော့မဟုတ်ဘူးတခြား software တွေလည်းသုံးလို့ရပါတယ်ဒါပေမဲ့ mostly ကတော့ majority ကတော့ qualitative researcher ရဲ့ manual analysis လုပ်တာပို့ပြီးတော့အားတာပါတယ်ဘာလို့လဲဆိုတော့ qualitative research မှာဒီ researcher ကအဓိကဒီ data collection လုပ်တဲ့ tools တစ်ခုဖြစ်တဲ့အတွက် researcher ရဲ့ impression researcher ရဲ့ insights ကဒီ result အတွက်ကိုအဓိကဖော်ထုတ်ပေးနိုင်မယ့်အရာဖြစ်တဲ့အတွက် manual analysis လုပ်တာကိုပို့ပြီးတော့အားတန်ကြပါတယ် qualitative researcher တော်တော်များများကဒါပေမဲ့လည်း software တွေလည်းရှိနေပါတယ်အဲ့တော့ဒါက quality အကြောင်းခုနအခြေမှာပြောခဲ့တာက quantity အကြောင်းအဲ့တော့နှစ်ခုလုံးမှာ research နှစ်ခုလုံးမှာ advantage တွေ disadvantage တွေရှိပါတယ် advantage တွေပြောရမယ်ဆိုရင် quantitative research မှာရှိတဲ့ advantage ကအများကြီးရှိပါတယ်အများကြီးရှိတဲ့အထက်မှာကျွန်မ3ခုလောက်ကို list လုပ်ပြခြင်းနဲ့အဲ့ဒါကဘာလဲဆိုတော့နံပါတ်1ကတော့ replicate လုပ်လို့ရတယ်
repeat လို့ရကျွန်တော်တို့လောက်ထားတဲ့ study ကို repeat လုပ်လို့ရအဲ့ဒါဘာလို့ repeat လုပ်လို့ရတာလဲဒီ quantitative study ဘာလို့ repeat လုပ်လို့ရတာလဲဆိုတော့ quantitative study မှာ research proposal တွေကကျွန်တော်တို့ standardized research proposal so လိုတာဘာလဲဆိုတော့ဒီ quantitative proposal ထဲမှာကျွန်တော်တို့ဒီ operational definition တွေရှိတယ်ဥပမာကျွန်မကနေပြီးတော့ fever ကို measure လုပ်မယ် so onset of fever လို့ကျွန်မပြောတဲ့အခါမှာ onset of fever ဆိုတာဒီ study အတွက်ဘာကိုဆိုလိုတာလဲဒီ study အတွက်ဘာကိုဆိုလိုတာလဲဆိုတာ definition ကိုအသေးစိတ် detail precisely ဖော်ပြပေးရတယ်ဒါမျိုးရှိတယ်နောက်ပြီးရခါကြလို့ရှိရင်ကျွန်တော်တို့ criteria တွေသတ်မှတ်တယ် research proposal ထဲမှာ research participant တွေဒီ study တွေကို invite လုပ်ဖို့အတွက်ကိုကျွန်တော်တို့ criteria လုံးဝ precisely တိကျကျ strict ဖြစ်တယ်သတ်မှတ်ထားတယ်၄ချက်သတ်မှတ်ထားတယ်ဥပမာပြောတာ၄ချက်သတ်မှတ်ထားတယ်ဒီ၄ချက်ထဲမှာမဝင်လို့ရှိရင်ကျွန်တော်တို့ဒီ study တွေကိုဝင်ခွင့်မပြုအဲ့တော့အားလုံးကအရာအားလုံးက standardize လုပ်ထားတဲ့အတွက်ဒီ proposal အတိုင်းပြန်ပြီးတော့ repeat လုပ်လို့ရတယ်ဒီ study ကိုအဲ့ဒါကြောင့် replicable လို့ခေါ်ပါတယ် replicable လုပ်လို့ရတယ်သူနဲ့ဒီမှာ quality ကိုရှင်းပြီးပြောမယ်ဆို quality ကအဲ့လိုလုပ်လို့မရဘာလို့လဲဆိုတော့ quality မှာကျွန်တော်တို့ sample size တောင်အတိအကျသတ်မှတ်လို့မရ quantity မှာကျွန်တော်တို့ sample size တွက်လို့ရတယ် power တွက်ပြီးရခါကျရင် sample size 1256ရောက်ဒီ study တွက်လို့ရတယ်အတိအကျထွက်လာကိန်းကနေအတိအကျထွက်လာတယ် qualitative မှာကျွန်တော်တို့အဲ့လိုမထွက်ပါဘူးဘယ်နှစ်ယောက်နဲ့သူတင်တာလုံးမှာလဲလို့ကျွန်တော်တို့ research မစခင်မေးလို့ရှိရင်ကျွန်တော်မသိပါဘူးလို့ပဲပြောရပါလိမ့်မယ်ဘာလို့လဲဆို it depends on the data saturation data saturate ဖြစ်တဲ့ပုံမှန်တည်ပါတယ်အဲ့တော့ data ဘယ်တော့ saturate ဖြစ်မှာလဲကျွန်တော်လည်းမသိဘူး data saturate ဖြစ်တာဘယ်သူကဆုံးဖြတ်မှာလဲဘယ်အချက်တွေကဆုံးဖြတ်မှာလဲဆိုတော့ guideline တွေတော့ရှိနေပြီမဲ့ largely depend on the researcher ရဲ့ပုံမှာမူတည်တယ်ဒါမျိုးရှိအဲ့တော့ qualitative ဒီ subjective ဖြစ်ပါတယ် subjective ဖြစ်လို့ qualitative ဒီ evidence မှာနှိမ့်ချသလားဆိုတော့လည်းမဟုတ်ပါဘူး quantitative လုပ်တဲ့အခါမှာဒီ evidence level ကိုခုနprotocol standardize လုပ်ထားတဲ့အပြင် evidence level ကိုကျွန်တော်တို့ဒီ reliable credibility reliable validity ပေါ်မှာမူတည်ပြီးတော့ကျွန်တော်တို့သတ်မှတ်လို့ရတယ်သုံးထားတဲ့ dues တွေ reliable ဖြစ်လားဘယ်လောက် valid ဖြစ်လဲဆိုတာဒီ qualitative မှာကြတော့ဒီ quantitative လိုမျိုး reliable validity နဲ့ reliability နဲ့ခက်ဆင်ဆင် concept တစ်ခု concept တွေ apply လုပ်ထားတာရှိအဲ့ဒါက rigor လို့ခေါ်တယ်နောက်ပြီးတော့ credibility လို့ခေါ်တယ်ဒါမျိုးတွေနဲ့ပြန်ပြီးတော့ subjective ဖြစ်တဲ့ဟာကိုပြန်ပြီးတော့ balance လုပ်ထားတာရှိပါတယ်အဲ့တော့ဒါက replicable လုပ်ဖို့ခက်ပါတယ် qualitative ကမရနိုင်ဘူးလို့တော့ပြောလို့ရပါတယ် context ပေါ်မူတည်ပြီးတော့အရန်ကိုအပြောင်းလဲများတဲ့အတွက်အဲ့တော့နောက်ထပ် quantitative ရဲ့ advantage တစ်ခုကဘာလဲဆိုတဲ့အခါကျတော့compare လုပ်လို့ရဒီ standardized protocol နဲ့ standardize လုပ်ထားတဲ့ protocol နဲ့ဒီနေရာဒေသမှာလုပ်ထားတဲ့သူတည်တနာကိုနောက်နေရာမှာသွားပြီးတော့ဒီ standardized protocol နဲ့လုပ်ပြီးတော့ data နှစ်ခု compare လုပ်လို့ရတယ်။ဥပမာပေါ့ဒီကျွန်တော်တို့ Southeast Asia မှာလုပ်ထားတဲ့ study တစ်ခုကိုကျွန်တော်တို့ Africa နဲ့ဒီ standardized protocol နဲ့သုံးပြီးတော့ data နှစ်ခု compare လုပ်ကြည့်လို့ရတာမျိုးရှိတယ်။ So qualitative ကလည်းအဲ့ဒါမျိုးမရပါဘူး။ဒါက quantity ရဲ့ advantage တွေဒီ quality ဘက်မှာ disadvantage တွေဖြစ်နေပါတယ်။နောက်တစ်ခု quantitative ရဲ့အဓိက advantages တစ်ခုကဘာလဲဆိုတော့ large samples တွေအများကြီးလုပ်လို့ရ samples တွေထောင်နဲ့တောင်းနဲ့သိန်းနဲ့ချီပြီးလုပ်လို့ရပါတယ် data handling လုပ်တဲ့ခါမှာကိန်းဂဏန်းတွေဖြစ်တဲ့အတွက် samples တွေကို analyze လုပ်တဲ့ခါမှာဘယ်လောက်များ handle လုပ်ဖို့အဆင်ပြေပါတယ် qualitative မှာမရပါဘူး qualitative မှာကျမတို့ mind goal 10ရောက်15ရောက်ရောက်30ရောက်50ရောက်100ရောက်100 200ကျမတို့ဆိုမလုပ်ဘူးပေါ့အဲ့လောက်ထိ sample ကိုဘာလို့ဆို qualitative data ကကျမတို့ဒီ analyze လုပ်တဲ့က very time consuming အချိန်လဲအရန်ကုန်တာဖြစ်တဲ့အတွက် in depth သွားတာဖြစ်တဲ့အတွက်ကျမတို့ဒီ sample အများကြီးနဲ့မလုပ်နိုင်ပါဘူးအဲ့တော့ quantitative ရဲ့အားသာချက်တွေနဲ့ qualitative ရဲ့ disadvantages မျိုးပြောရတဲ့အခါမှာ quantitative ရဲ့ disadvantages တချို့ရှိတယ် quantitative ရဲ့ disadvantages တချို့ကဘာလဲဆိုတော့သူကin depth မသွားနိုင်ဘူးဆိုတော့ကိန်းဂဏန်းတွေနဲ့ဖော်ပြတဲ့အခါမှာဒီ research context ပေါ့ဒီကျွန်တော်တို့သူတင်တာပြုလုပ်တဲ့နေရာရဲ့ဒီတခြား factors တွေကိုထည့်ပြီးမစဉ်းစားနိုင်ဘူးနောက်ပြီးတော့သူတိုင်းတာမဲ့သူ measure လုပ်ချင်တဲ့ variables တွေကိုပဲ narrow down လုပ်ထားတာဖြစ်တယ်ဥပမာပေါ့ကျွန်တော်တို့ coffee နဲ့ဒီquality of sleep ကိုကျွန်တော်တို့ measure လုပ်ချင်တယ်ဒါဒီအဲ့နှစ်ခုရဲ့အကျိုးကြောင့် cause and effect ကိုကျွန်တော်တို့သိချင်တယ်အဲ့နှစ်ခုဘယ်လို related ဖြစ်လဲသိချင်တယ်ဆိုတော့အဲ့နှစ်ခုပဲကြည့်တာ narrow down လုပ်ထားတယ် qualitative ကတော့အဲ့လိုမဟုတ်ဘာလို့လဲဆိုတော့ qualitative မှာကျတော့ဒီ
quality of sleep ကို base factors တွေရလွှမ်းမိုးထားလဲဘယ်အရာတွေက quality of sleep ပေါ်မှာ influence ဖြစ်နေလဲဒါမျိုးတွေကို explore လုပ်တာဖြစ်တယ်အဲ့တော့အရန်ကွာတယ်အဲ့နှစ်ခုကအဲ့တော့ခုနဟို quantitative မှာ advantages တွေရှိလို့မျိုးသူရဲ့ disadvantages တွေကတော့ခုနလိုမျိုးဟို in depth နည်းနည်းမသိနိုင်ဘူး complex ဖြစ်တဲ့ research topic တွေကို handle လုပ်ဖို့အရန်ခက်ပါတယ် complex ဖြစ်တဲ့ research topic တွေကိုအဖြေထုတ်ဖို့အရန်ခက်ပါတယ်အဲ့လိုမျိုးဆိုရင်ကျွန်တော်တို့ qualitative ကိုသုံးရပါတယ်အဓိကတော့ attitude behavior experience အဲ့ဒါမျိုးနဲ့ပတ်သက်လာ life experience တော့လူတယောက်ရဲ့ experience အတွေ့အကြုံနဲ့ပတ်သက်လာလို့ရှိရင်ကျွန်တော်တို့ qualitative ကိုဦးစားပေးပြီးတော့သုံးတယ်အဲ့ approach ကိုဦးစားပေးပြီးသုံးတာများပါတယ်အဲ့တော့ဒါကတော့ qualitative ရဲ့ advantage ကတော့ခုနလိုမျိုးဒီ quantity မရနိုင်တာအကုန်လုံး quality ရနိုင်တယ်ပေါ့ပြောချင်တာကပြီးတော့ flexible ဖြစ်တယ်နေရာဒေသ context flexible ဖြစ်တယ်ကျွန်တော်တို့မှာ laboratory တည်တံ့ laboratory ဟိုဖွဲ့စည်းထားတဲ့ပုံစံမျိုး control လုပ်ရမယ့်ဟိုအဆောက်အအုံဟိုအဲ့လိုမျိုး research site အဲ့လိုမျိုးတည်တဲ့မလိုပါဘူးကျွန်တော်တို့ဒီရက်ကွက်တစ်ခုတည်းသွားပြီးတော့ feed ထဲမှာဆင်းပြီးတော့ research လုပ်လို့ရတဲ့အထီကိုအဆင်ပြေပါတယ် qualitative researcher ကသူကိုယ်တိုင်ရဲ့နောက်ပြီးတော့သူစီမှာမှတ်သားဖို့စာအုပ်ပေါ်မှာ recording ပါနေရောသူက research တစ်ခုလုံးပြီးသွားအောင်သူလုပ်နိုင်တဲ့အနေအထားများရှိပါတယ် quantitative ကအဲ့လိုမဟုတ်ပါဘူးကျွန်တော်တို့ data ကောက်တဲ့အခါမှာကျွန်တော် laboratory လိုတယ်ဟို research ပေါ်မူတည်ပြီးတော့ပေါ့နော် research အမျိုးအစားပေါ်မူတည်ပြီးတော့ setting နေအများကြီးလိုပါတယ်အဲ့တော့ဒီအားသာချက်တစ်ခုကတော့အရင် flexible ဖြစ်တယ် quality ကနောက်ပြီးတော့နောက်ထပ် quality မှာနောက်ထပ်ရှိတဲ့အားသာချက်ကတော့ခုနလိုမျိုး experience ကိုဖော်ထုတ်ပေးနိုင်တာမျိုးတွေဒါမျိုးတွေဖြစ်ပါတယ် okay အဲ့တော့ဒီ episode ကတော့ဒီ quality နဲ့ quantity နဲ့ဂျားရ difference between quantity and quality နောက်ပြီးဒီ approach နှစ်ခုကိုဘယ်နေရာမှာဘယ် approach ကိုသုံးသင့်တယ်ဒီ approach တွေကဘာတွေကောင်းကျိုးတွေပေးနိုင်တယ် limitation ဘာတွေရှိရဲဆိုတာပြပြပေးခဲ့တာဖြစ်ပါတယ် next episode နောက်ဆုံး episode မှာတော့ကျွန်တော် research နဲ့ပတ်သက်ပြီးတော့အရင်အရေးကြီးတဲ့အပိုင်းဖြစ်တဲ့ research ethics နဲ့ပတ်သက်ပြီးတော့ကျွန်တော်စူးစမ်းပြီးတော့ episode တစ်ခု record လုပ်ဖို့အစီအစဉ်ရှိပါတယ်ကျေးဇူးတင်ပါတယ်